ျွန်တော်နာမည်ဦးတန်းစောကိုပါ Duru Cosmetic မှာကျွန်တော် CEO နေတောင်းရင်ယူထားပါတယ်ဗျကျွန်တော်တို့ဟို2018မှာကျွန်တော်တို့အဓိကထားပြီးတော့အလုပ်လုပ်တာတနခါ product တွေကိုအဓိကထားပြီးအလုပ်လုပ်ပါတယ်ဗျတနခါညမတနခါစစ်စင်နဲ့လုပ်ထားတဲ့တနခါ product တွေကိုကျွန်တော်တို့2018အထက်မှာ product အများကြီးကိုဟို introduction လုပ်ဖို့ကြိုးစားနေပါတယ်ဗျ brand ကလည်းအစုံ Duru နေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဘာတွေထုတ်လဲဆိုတော့ toner ပထမဆုံးစားထုတ်ပါတယ်ဗျတနခါပါတဲ့ toner ဆိုဟိုကျွန်တော်ပထမဆုံးပမာပြီမှာလဲပထမဆုံးကဘာမှာလဲပထမဆုံးတနခါ toner ကိုကျွန်တော်ပထမဆုံးထုတ်တယ်ကျွန်တော်တို့ကဒီလိုပြတနခါကိုစပြီးစန်တာလိုက်တဲ့အခါမှာတနခါရဲ့ကောင်းခြင်းတွေကိုကျွန်တော်တို့သိပ္ပံနိကြရှာတွေ့တယ်ဆိုရှာတွေ့တဲ့သိပ္ပံနိကြရှာတွေ့တဲ့ဟာတွေအားလုံးကိုကျွန်တော်တို့က product အနေနဲ့ပြောင်းလဲပလိုက်တာပထမဆုံးပြောင်းလဲတဲ့ product ကတော့တနခါ toner ဒုတိယပြောင်းလဲလိုက်တဲ့ product ကကျွန်တော်ကကျတော့တနခါ room ပေါ့ deodorant ဆိုပြောင်းပေးလိုက်တယ်ဆိုတော့တတိယပြောင်းပေးလိုက်တဲ့ product ကတနခါညလင်း cream ပေါ့ night cream ကိုကျွန်တော်တို့ပြောင်းထုတ်ပေးလိုက်တယ်ဆိုတော့အခုကအဲ့ဒါဒူရူအနေနဲ့ပေါ့ဆိုတော့နောက်ပြီးတော့ကျွန်တော်တို့ family type အနေနဲ့ d family ဆိုတော့ d family ဆိုပြီးတော့ကျွန်တော်တို့က market tail ကို intro လုပ်ပေးလိုက်တယ်ဆိုတော့အဲ့ထဲမှာဘာတွေပါပါလဲဆိုတော့ပထမဦးဆုံးတနခါ shampoo ဆိုတော့တနခါကကျွန်တော်ငငယ်တုန်းနဲ့ antibacteria ဖြစ်စေ antibacteria ဆိုလို့လူတိုင်းကသိကြတယ်မျက်နှာပေါ်မှာလိမ့်နေအနာဖြစ်ရင်လည်းသုတ်တယ်ဆိုတော့အဲ့ဒါကိုယူပြီးတော့တနခါရဲ့အခောက်ကထွက်လာတဲ့အဆီအနစ်ကိုယူပြီးကျွန်တော်တို့ကအဲ့အဆီအနစ်ကိုရှမ်ပူမှာလည်းထည့်ပြီးတယ်ရှာဝါမှာလည်းထည့်ပြီးတယ်တနခါရှမ်ပူတနခါရှာဝါဆိုတော့ကျွန်တော်ပထမဦးဆုံးထုတ်တာပမာပြီးမှပထမဦးဆုံးလည်းထုတ်တယ်အခုချိန်ထိကဘာမှာလည်းဘယ်သူမှတနခါရှမ်ပူနဲ့ရှာဝါထုတ်တယ်ဆိုတဲ့ record မရှိသေးဘူးဆိုပြီးတော့ကျွန်တော်တို့ကရှမ်ပူရှာဝါဘော်ဒီလိုရှင်းကိုတနခါနဲ့ကျွန်တော်တို့က intro လုပ်ပေးလိုက်တယ်ဆိုတော့ဒါတွေကဒီ2018ထဲမှာကျွန်တော်တို့ကထုတ်ဖို့အတွက်ပြင်ထားတာဆိုတော့ဒါကကျွန်တော်တို့ family type အနေနဲ့ထုတ်တာ family type အနေနဲ့မဟုတ်ဖဲနဲ့ကျွန်တော် D-star အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကတနခါ facial cleanser ဆိုတော့ဒီတနခါ facial cleanser မှာအဓိကပါလဲဆိုတော့တနခါဆိုတော့ကျွန်တော်ရှင်းပြသလိုပဲတနခါအခောက်ရဲ့အစီကို extra ထုတ်ပြီးတော့ item ကိုထည့်ထားတာကျွန်တော်တို့ကပမာတနခါစစ်စစ်ကိုယူပြီးအသုံးပြုထားပါတယ်ဗျဟုတ်ကျွန်တော်တို့ဒါကိုပထမဦးဆုံးတနခါကို extra အနေနဲ့ကျွန်တော်မိတ်ဆွေကပံ့ပိုးပေးတယ်ပံ့ပိုးပေးတဲ့ဟာတွေအားလုံးကိုကျွန်တော်တို့က formulation လုပ်ဖို့အတွက်ဂျပန်ကိုပို့လိုက်တယ်ပို့လိုက်ပြီးတော့အကုန်လုံးသူတို့ဘက်က formulation နဲ့အကုန်လုံးကျွန်တော်တို့ဟိုကျွန်တော်တို့ပမာအနေထားမျိုးနဲ့ကျွမ်းကျင်တဲ့ဟာကြိုက်တဲ့ဟာတွေအားလုံးကိုကျွန်တော်တို့ကဒီဘက်မှာ create လုပ်လိုက်တယ်လုပ်လိုက်ပြီးတဲ့အခါမှာဟိုဘက်ကဂျပန်ရဲ့နည်းပညာနဲ့ကျွန်တော်ဒီဘက်မှာဒီ product တွေကိုထုတ်ပါရဲဗျမြမတနခါအစစ်ကိုအသုံးပြုထားတာဆိုတော့မြမတနခါအစစ်ကိုအသုံးပြုထားပြီးကျွန်တော်ကဒီမာရီမဲ product တွေကိုမရက်ဘူးဆိုတော့မရက်ဘဲနဲ့ကျွန်တော် product အစုံထုတ်ပြီးမယ်တနခါနဲ့ပတ်သက်တဲ့ product အစုံထုတ်ပြီးတော့ဟိုဒီမာရီမဲပမာယူမှာပဲရောင်းမှုတွေမရွေထားဘူးအာရှတစ်ခုလုံးပဲဒီတက်နိုင်တဲ့လောက်ရောင်းလို့ရတဲ့နိုင်ငံတွေအားလုံးမှာကျွန်တော်အနေနဲ့ရောင်းဖို့အတွက်ကြိုးစားနေပါရဲဗျနှစ်ပေါင်းလွန်ခဲ့တဲ့40လောက်ထဲကသူကသတ်မှတ်ထားတဲ့ဟိုကျွန်တော်တို့ဟိုပါ raw material ကို continuously တုံးလာတယ်အဲ့ဒါကို modify မိတုံးလာတယ်အခုနောက်ပိုင်းကျတော့ကျွန်တော်တို့ကဒါတွေကိုတနခါနဲ့ဟိုဒီလိုမျိုး natural ပဲဥပဥတီပြီးတွားပြထားတယ်ကျွန်တော်နှစ်ပေါင်း40ကျော်လောက်ဟိုဂုံတိတ်ခါရှိတဲ့ product တခုကိုထိမ့်သိမ်းလာတဲ့ဟာတွေအားလုံးကကျွန်တော်တို့က quality ကိုထိမ့်သိမ်းလို့ပါဆိုတော့လူတစ်ယောက်ကိုတရက်ချစ်ဖို့လွယ်ပါတယ်ဟိုတစ်လချစ်ဖို့လည်းလွယ်တယ်တနှစ်ချစ်ဖို့ထိလွယ်ပါလိမ့်မယ်ဒါပေမဲ့နှစ်ပေါင်းများစွာချစ်ဖို့ဆိုလို့ရှိရင်တော့ကောင်းမွန်တဲ့ဟာတစ်ခုတော့ရှိပါလိမ့်မယ်ကျွန်တော်တို့အားလုံးက quality ကိုကောင်းမွန်အောင်လုပ်ပေးတယ်ဈေးကိုကျွန်တော်တို့ကဗမာရီဒီကျွန်တော်တို့မြန်မာနိုင်ငံအတွင်းထဲမှာဒီဟိုလူတန်းစားဘောင်းစုံဝယ်သုံးနိုင်တဲ့နှုံးနဲ့ကျွန်တော်တို့လုပ်ပါတယ်ဆိုတော့ကျွန်တော်တို့အများကြီးဈေးမဖြစ်အောင်လို့လည်းလုပ်ထားတယ် quality ကိုလည်းထိန်းထားတယ် quality ကိုထိန်းတဲ့အတွက်ရောနှစ်ပေါင်းများစွာအဆင်ပြေတယ်လူတိုင်းဝယ်သုံးနိုင်တဲ့ price ဖြစ်တဲ့အတွက်ကြောင့်လည်းလူတိုင်းဝယ်သုံးနိုင်တဲ့အနေအထားမှာရှိပါတယ်ဗျာကျွန်တော်တို့အာရှမှာရှိတဲ့ဟာတွေနဲ့ဗမာပြည်မှာရှိတဲ့ပန်းတွေ hub တွေအားလုံးကသိပ္ပံနီးချာစမ်းသပ်ထားတဲ့ဟာကအရင်ရှာပါတယ်ဗျာဆိုတော့ကျွန်တော်တို့ကသိပ္ပံနီးချာသူများတွေစမ်းထားပြီးသားဟာတွေကိုပဲယူပြီးတော့ဟိုစမ်းထားတယ်တချို့ဟာတွေဆိုလို့ရှိရင်ကျွန်တော်တို့ကသိပ္ပံနီးချာမစမ်းထားတဲ့ဟာတွေဆိုလို့ရှိရင်ကျွန်တော်တို့အဲ့အတွက်စမ်းသပ်တာတို့ဘာတို့အတွက်အခြေအများကြီးရပါတယ်တနခါဆိုလို့ရှိရင်သိပ္ပံနီးချာစမ်းသပ်ထားတဲ့ဟို record တွေကတော်တော်ရှာပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့အခြေအများကြီးယူပြီးတော့လုပ်ပါတယ်တနခါအတွက်ကအချိန်ကျွန်တော်အနေနဲ့အချိန်ဟိုနှစ်နှစ်ပတ်ချာလေးလောက်ယူပေးရပါတယ်ဗျဆိုတော့တနခါက
ဘာဖြစ်လို့လဲဆိုတော့ဗမာတနခါအနေနဲ့ဟိုသူတို့တည်ထားတာမြမတနခါလို့ရတည်ထားတယ်ဒါပေမဲ့မြမတနခါအနေနဲ့ international မှာသွားလုပ်ဖို့ရန်ခတ်ပါတယ်ဆိုတော့အလှကုန်တစ်ခုထုတ်တဲ့အခါမှာဟိုအလှကုန်ထဲမှာပါထားတဲ့ ingredient list တွေအားလုံးကိုကျွန်တော်တို့ကဒီတိုင်းရေးလို့မရပါဘူးမကြီးသေးလို့တနခါတို့အဲ့လိုမျိုးရေးလို့မရဘူးရေးလို့မရတဲ့ခါကျတော့သူ့ရဲ့ inkey name နဲ့ရေးရပါတယ်ဆိုတော့သူ့ရဲ့ဟို dance တစ်ခုနဲ့ရေးရပါတယ်ဆိုတော့ဗမာပြည်မှာဟိုတနခါကိုသုံးမှုလုပ်တဲ့အခါမှာဘာဖြစ်လဲဆိုတော့အဲ့ name မရှိဘူးဖြစ်နေတယ်ဆိုတော့အဲ့ name ကိုကျွန်တော်တို့ကအရင်ဆုံးရအောင်လုပ်ရတယ်လုပ်ပြီးတော့မှအဲ့ name ရပြီဆိုတော့မှ step 1 by 1ကိုကျွန်တော်တို့လုပ်ပြရတဲ့အတွက်ကြောင့်ကျွန်တော်မှအချိန်ရန်ကြပါတယ်ဒါကိုပြင်ဆင်တာlab sana ကျွန်တော်ဂျပန်နဲ့တွဲပြီးလုပ်တာတွေအားလုံးပေါင်းဆိုလို့ရှိရင်နှစ်နှစ်ကျော်ဒီထက်တောင်မှများပါလိမ့်မယ်ထင်တယ်ဒါပေမဲ့ဟိုတကယ်တမ်းထုတ်မယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာနှစ်နှစ်ပတ်ချာလဲလောက်ကြပါတယ်ဗျပြင်သစ်နည်းပညာဆိုတာတဏ္ဍာကိုကျွန်တော်တို့မှာတဏ္ဍာကိုဟိုအတုံးကနေပြီးတော့အစီထွက်အောင်လုပ်တဲ့ဟာကကျွန်တော်တို့ကပြင်သစ်နည်းပညာကိုသုံးထားတာလို့ပြောထားတာဆာဒါရီကကြတော့ formulation ညကြတော့ဂျပန်နဲ့တွဲပြီးလုပ်ထားတာဖြန့်ချီတဲ့ခါကြတော့ကျွန်တော်တို့ဗမာပြည်မှာပဲ distribution လုပ်ပြီးဖြန့်ချီထားတယ်။ South Asia country တွေကိုဖြန့်ချီဖို့အတွက်လည်းကျွန်တော်တို့ကပြင်ဆင်ထားတယ် international distributor တွေနဲ့ကျွန်တော်တို့ကဟိုတနခါ product အနေနဲ့ကျွန်တော်တို့က brand သုံးခုရှိပါတယ်။ဒူလူထဲမှာလည်းအသုံးပြုထားတယ်။ Deep family ဆိုတဲ့ကျွန်တော်တို့ကဟိုဟို for family family site တွေအတွက်ကျွန်တော်တို့အသုံးပြုထားတယ်။နောက်တစ်ခုက D star ဆိုတဲ့ဟာမှာလည်းအသုံးပြုထားပါတယ်။တနခါ product တွေ။ဆိုတော့ဒီသုံးခုလုံးကိုကျွန်တော်တို့ပထမဟိုဒီဟို2018ထဲမှာ market ထဲကို intro စလုပ်နေပါပြီ။ဆိုတော့ဟိုနောက်တစ်လနှစ်လနေလို့ရှိရင်မြို့အနှံ့မှာအမျိုးမျိုးအနေနဲ့ဒီမှာဝယ်လို့ရပါပြီဆိုတော့ဘယ် product တွေကိုကျွန်တော်တို့ဦးစားပေးပြီးလုပ်နေလဲဆိုတော့ဆိုတော့ D family ဆိုလို့ရှိရင် shampoo shower body lotion ကိုကျွန်တော်တို့ကဒါပဲထုတ်တာဆိုတော့ family site ဖြစ်တဲ့အတွက်ကြောင့် family ကိုပဲဥတည်ပြီးတော့ economy site တွေကျွန်တော်တို့ထုတ်ပေးထားပါတယ် site ကြီးတဲ့အတွက်ကြောင့်လူတွေကအများကြီးလည်းသုံးလို့ရမယ် volumetric လည်းသုံးအောင်လို့ကျွန်တော်လုပ်ထားပါတယ်ဒူလူကြတဲ့အခါကျတော့ကျွန်တော်က skin care product ကိုဥတည်ပြီးထုတ်ထားပေးထားပါတယ်ဆိုတော့ skin care product ဖြစ်တဲ့ညာလိန် cream တို့အဲကျွန်တော်တို့ toner တို့ room တို့ဆိုတော့ toner room တို့က market ထဲမှာရှိပြီးသားပါညာလိန် cream ကတော့ market ထဲမှာမရှိသေးဘူးနောက်တလလောက်ဆိုလို့ရှိရင် market ထဲရောက်ပါလိမ့်မယ်ခင်ဗျဟုတ်ဒီ star ကတော့အခုမှစပြီးတော့ဒီ star တနခါမျက်နှာသစ်ကိုအခုမှစပြီးကျွန်တော်တို့ market ထဲကို intro စလုပ်နေပါပြီနောက်တလနှစ်လဆိုလို့ရှိရင်တော့အမျိုးမျိုးနေနေမှာဝယ်လို့ရနိုင်ပါပြီခင်ဗျမြမတနခါကိုကျွန်တော်က traditional မြန်မာတနခါကိုကြောက်ပြင်မှာသွေးလိမ့်နေရတဲ့အနေပြီးတော့ modern cosmetic ကိုပြောင်းလဲအောင်လို့ကျွန်တော်ကစူးစမ်းပြီးဆောင်ရွက်နေတာပါ။ဆိုတော့အကယ်၍သာကျွန်တော်တို့ကမြန်မာတနခါကို modern cosmetic တွေနဲ့ပြောင်းလဲလာလို့ရှင်မြန်မာတပြည်တည်းနေမဟုတ်ဘူး။တကွာလုံးမှာမြန်မာတနခါနဲ့ပတ်သက်တဲ့အလှကုန်ဆိုပြီးတော့ကျွန်တော်တို့ဖြစ်လာပါလိမ့်မယ်။ဆိုတော့ဥပမာဆိုလို့ရှင်ကျွန်တော်တို့ကကိုရီးယားအနေနဲ့ဂျင်ဆင်းကိုသူတို့နိုင်ငံရဲ့ထွက်ကုန်ဆိုပြီးအားလုံးကသူတို့ကဘာကြီးတစ်ခုလုံးကိုကျင်ညာနိုင်တယ်လို့ကျွန်တော်တို့ကမြန်မာတနခါက modern cosmetic မှာကဘာကြီးတစ်ခုလုံးကိုအသုံးပြုနိုင်တဲ့အနေအထားမျိုးကိုကျွန်တော်တို့ကြင်ညာနိုင်အောင်ထိကိုကျွန်တော်တို့စူးစမ်းနေပါတယ်ဆိုတော့ဒါကမြန်မာတွေအားလုံးအတွက်ဂုဏ်ယူစရာတစ်ခုပါမြန်မာတနခါကိုဟိုကဘာနိုင်ငံတွေအားလုံးကအလှကုန်တစ်ခုအနေနဲ့လက်ခံလာပြီဆိုလို့ရှိရင်ဒါကကျွန်တော်တို့အားလုံးအတွက်အကျိုးရှိပါတယ်စိုက်ပျိုးတဲ့တောင်သူတွေအကျိုးရှိသလိုဟိုအလုံးလုံးတဲ့လူတွေလည်းအကျိုးရှိပါတယ်နိုင်ငံအတွက်လည်းအများကြီးထွက်ကုန်တစ်ခုအနေနဲ့လည်းအကျိုးရှိပါတယ်ဟုတ်ဒါကတော့ကျွန်တော်အနေနဲ့အားလုံးကို message ပေးချင်တာပါဗျဟုတ်